ဟုတ်ပါဘူးအနေနဲ့အန်ကေအပိုလိုဖိတ်ခေါ်ပါတယ်ကျွန်တော်အန်ကေအပိုလိုကိုဆက်ဆိုဖုန်းဒီဘူဖိတ်ခေါ်ထားပါတယ်ပြီးတော့ဂျိုဂျာလေးဂျိုဂျာပတ်တန်ဂျိုဂျာကိုခေါ်လိုက်ပါဦး